Hi အားလုံးပဲမင်္ဂလာနက်နက်ခင်ဗျာကျွန်တော်ရဲ့ Big Boss Reaction Channel နဲ့ကြိုဆိုလိုက်ပါတယ်ဒီနေ့မှာလည်းကျွန်တော် Channel ကိုရောက်ရှိလာသူရောက်စီတိုင်းဆက်ဆက်ရရအဆင်ပြေကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပေးလိုက်ပါတယ်ခင်ဗျာ Okay ကျွန်တော်တို့ဒီနေ့မှာ22/9/2024သတင်းနေမှာပေါ့နော်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ကိုစီရဲ့ဗီဒီယိုဖိုင်လေးရယ်ဒီစစ်စင်ရဲ့ဘယ်ထိရောက်နေပြီလဲဆိုတာကိုပြောပြထားတယ်ပေါ့နော်ဒီနေပြီးတော့မန်းလေးရန်ကုန်နားထိရောက်နေပြီဆိုတဲ့အကြောင်းပြောပြထားတယ်ဒီတောင်ပိုင်းတိုင်းစစ်ဒေသအထူးစစ်စင်ရဲ့အဖွဲ့ SOF ကဒီတက်ဖွဲ့မှုအောင်ဆန်ရှားရဲ့ဒီအင်တာဗျူးဖိုင်လေးကိုကြည့်ရမှာဖြစ်ပါတယ်နော်ဒါအပြင်ရှေ့မှာတော့ကျွန်တော်တို့ဒီဘိုးရင်းမျိုးစင်ရဲ့ဗီဒီယိုတစ်ပုတ်ကြည့်ရမှာဖြစ်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုတ်အနေနဲ့ပေါ့နော်ရှေးဘူးပယံရွာမှာတဲ့လူသစ်စုဆောင်မှုပြုလို့အစည်းအဝေးလုပ်နေတဲ့အချိန် drone နဲ့ဘုံတိချတိုက်ခိုက်တာပြူလေးယောက်တန်ရကအစည်းအဝေးပြတ်သွားတယ်ဆိုတဲ့သတင်းကောင်းလေးဖြစ်ပါတယ်နော်တော်တော်ကြီးကိုအချိန်ကြီးကောင်းပါတယ်နော်။အမသူတို့အစည်းအဝေးလုပ်တဲ့အချိန်ဘုံနဲ့သွားကျဲလိုက်တာပေါ့နော်။ဟုတ်ပြီ။ကျွန်တော်တို့တခုကတော့စစ်အုပ်စု6ယောက်ရှိတဲ့တပိတ်ချင်း Innes Khan ကိုတိုက်ခိုက်ရတဲ့6ယောက်တေပြီးတော့6ယောက်ကဖမ်းဆီးရပါတယ်ဆိုတဲ့သတင်းလေးဖြစ်ပါတယ်နော်။သတင်းကောင်းလေးဖြစ်ပါတယ်။အဲ့ဒါတပိတ်ချင်းပေါ့နော်။မန္တလေးတိုင်းတပိတ်ချင်းမြို့နယ်တကောင်းမြို့ရဲ့အထက်ဖက်တဲ့ Innes ကြီးရဲ့စစ်အုပ်စု6ယောက်ကိုမနေ့ကဇူလိုင်လ20မှာနမနပိုင်းတိုက်ခိုက်တိုက်ပိုက်ရတဲ့စစ်အုပ်စု6ယောက်တေ6ယောက်ဖမ်းမိပြီးလက်နက်ခဲရဲနဲ့တိုက်ဆိတ်ရမိတယ်လို့အမတ်တစ်စစ်တပ်သတင်းကထုတ်ပြန်ထားပါတယ်ဆိုတဲ့သတင်းကောင်းလေးပဲဖြစ်ပါတယ်နော်။ဟုတ်ကဲ့ကျွန်တော်နောက်ထပ်ပါနော်ဘိုးကြီးနေမျိုးစဉ်ရဲ့ဗီဒီယိုလေးတစ်ချက်တော့တွေ့ကြည့်လိုက်နော်ဒီအတွက်တက်ဘဝခန္ဓာပိစက်စွန်းတော့တိုက်ပွားဝင်နေတယ်ပြည်သူဒီရဲကောင်းအာဂန်ဒီဒီရဲကောင်းစစ်တီတော်တွေရှိရောက်နေပါဒီအပိုင်းဒီဘက်ဝင်းကျင်မှာအပြင်းထန်တဲ့တိုက်ပွဲတွေလည်းဖြစ်နေတာအများကြီးဖြစ်ပါလေကျွန်တော်တို့တွေတိုက်ခိုက်နေတာစစ်ခွေးလို့ကျွန်တော်တို့သတ်မှတ်ထားတဲ့ဖက်စစ်ကြားဖက်လက်ပါစီတွေတိုက်ခိုက်နေတာဟာကိုယ်နိုင်ငံသားချင်းမုံတရားကြောက်တိုက်တာမဟုတ်ဘူးအာဓမ္မမှုကိုကျူးလွန်ကျင့်သုံးနေတဲ့အစုအဖွဲ့ကြောင့်ပြည်သူတရားလုံးဘေးပြာပြင်းထန်စွာနဲ့ဘေးပြာကြားမှာကြောက်လန့်တကြားနေနေရတာမလို့ချင်လို့ချင်းချင်းပြောရင်ပြည်သူလွတ်လပ်ခွင့်ကိုနှောက်ယှက်ဟန်တာဖိနှိပ်နေလို့ကျွန်တော်တို့ကလွတ်လပ်ခွင့်ရဖို့တိုက်ပွဲဝင်တာဖြစ်တယ်အဲဒါကြောင့်အခု online media တွေမှာဖက်စစ်ကြမ်းဖက်လက်ပါစီဝါဒပြန့် channel တွေကတွင်တွင်ဝါဒပြန့်နေပါစံကားအပါဝင်ချမ်းတော်ကညောင်ရှင်မြို့နယ်တဲ့အချို့မြို့ရွာချို့ပျက်စီးဆစ်ဆောင်ရတာဟာကျွန်တော်တို့တော်တော်ရေးတပ်ဖွဲ့တွေကြောက်လို့သူတို့တုံးတုံးပေါ်ပြနေကြပါတကယ်တော့ကျွန်တော်တို့ဟာဒီမြို့ရွာတွေဆစ်ဆောင်ဖြစ်သွားဖို့အတွက်ရည်စူးမှုတိုက်တာမဟုတ်ဘူးဆစ်ဆောင်နေကြတယ်ဆိုတာလည်းပြည်သူတွေလက်နက်ခဲယမ်းတန်ကိုမစီမဆိုင်ထိခိုက်ဒဏ်ရာရမှာဆိုလို့သူတို့ရှောင်ကြတာသာဖြစ်ကျွန်တော်တို့တွေကဒီရွာဒီမြို့ကပြည်သူတွေကိုလွတ်လပ်တဲ့အုပ်ချုပ်ရေးစနစ်ကအောက်မှာပျော်ရွှင်ငြိမ်းအေးစွာနေခွင့်ရဖို့ကျွန်တော်တို့တိုက်ခိုက်နေတာဖြစ်တယ်။ဖက်စစ်အကြမ်းဖက်လက်ပါစီတွေအောက်မှာကြောက်လန့်တကြားနဲ့ဘယ်နေ့လာပြီးညဘက်ဒါဖမ်းမယ်မှမသိအေးစင်းစင်မယ်ဆိုပြီးတော့စစ်ကောင်တွေဝင်လာကျွန်တော်တွေစောင့်နေမိမိမျိုးဝမချမ်းနှောက်ယှက်ရက်ဆက်ကြမ်းကြုတ်တဲ့စစ်အုပ်ချုပ်ရေးအောက်မှာပြည်သူတွေခေါင်းငုံခံနေရတဲ့ဘဝလွတ်မြောက်ဖို့ကျွန်တော်တို့တော်လိုင်းရေးပြည်သူပြည်ရဲကောင်းနေရအသက်ရင်းပြီးတိုက်ပွဲဝင်နေကြတာဖြစ်တယ်။ဆိုတော့တိုက်ပွဲဝင်နေကြတဲ့အချိန်မှာကျွန်တော်တို့ပြည်သူတော်လိုင်းရေးတွေကပြည်သူထောက်ခံမှုကိုပဲရယူပြီးကျွန်တော်တို့လုပ်ရတာဖြစ်တယ်။ပြည်သူထောက်ပံ့မှလက်နက်ခဲယမ်းရိတ်ခါကျွန်တော်တို့ရတယ်။ကျွန်တော်ကတိကျခွန်ပါနာရေးစနစ်တွေမရှိဘူး။ကြကြနနစီမံလဲပတ်နေတဲ့ထောက်ပို့စနစ်တွေမရှိသေးဘူး။ဆိုတော့ပြည်သူတူးချင်းတယောက်ချင်းရဲ့ထောက်ပံ့မှုဟာသူတို့အတွက်စိတ်ဓာတ်ခွန်အားအဟာရခွန်အားတိုက်ပွဲဝင်နေတဲ့စမကားကြီးဖြစ်စေတာဖြစ်ပါတယ်။ဒီအချိန်မှာဖက်စစ်ချမ်းဘက်တပ်ကရုရှားတို့ဘယ်လာရုစ်တို့နော်တရုတ်တို့ကွန်မြူနစ်တို့နိုင်ငံကြီးတွေအားဆင်ရရှိလာတဲ့ထောက်ပံ့မှုတွေကြောင့်စစ်ရေးပိုင်းဤပညာပိုင်းဆိုင်ရာမှာအတန်ငယ်မြင့်တက်လာတာရှိပါတယ်။ဘာလို့သုံးလဲဆိုတော့နောက်ဆုံးပေါ် drone တွေသုံးလာတာရှိတယ်။ကျွန်တော်တို့ဘက်ကတံပြန်ခြေပနိုင်စွမ်းမတည်ဆောက်နိုင်သေးတဲ့လက်နက်ရန်ရဲတွေပြဆောက်သုံးပြလာတာရှိတယ်။တို့ကဖျားအပြင်းနဲ့ဟိုမှာပေါင်900တွေနော် drone ကနေပြီးတော့တစ်ခါကျဲချင်4 5 6လုံးတပြန်နဲ့ကျဲချင်နေတဲ့ drone ကြီးတွေကျွန်တော်တို့ဘက်က drone ငယ်လေးပြန်တက်မနိုင်အောင်အဆင့်မြင့်တဲ့ဒီ frequency ကိုဖြတ်တောက်နိုင်တဲ့ jumper seat တွေသုံးလာကျွန်တော်တို့တော်လိုင်းရေးဖက်တော်သားတွေကအသက်ဘလောက်ရင်းရရင်းရရောက်အောင်ဆက်တိုက်နေဒီချိန်မှာတူးချင်းကိုစီတိုက်ပွဲဝင်နိုင်မှုအတွက်သူတို့မှာဥမာဆိုရင်မနေ့တော့ကျွန်တော်တတ်တတ်ရောက်ခဲ့တယ်ဒီလိုကြီးကအုတ်ထုတ်ကိုပဲစောင်းပြီးတိုက်ပွဲဝင်နေရဲပေါ့ဒီနားကနေဖောက်တယ်ကြီးကအစုံးနေထိတ်ကူကဝင်မသွားဘူးကြီးက helmet စောင်းထားတဲ့အတွက်ကြောင့်မလို့ခေါင်းကနည်းနည်းလေးပဲပွန်းသွားတဲ့ဖောင်းသွားတဲ့ဒဏ်ရာပဲရလိုက်တယ်အကယ်၍သာဒီလိုအုတ်ထုတ်မျိုးဒီရဲဘော်လေးမှာစောင်းမထားနိုင်ဘူးပြည်သူကတတ်ဆင်မပေးနိုင်ဘူးဆိုရင်ခေါင်းတက်တဲ့ဖောက်ဝင်ပြီးဒီရဲဘော်မနေ့ကကြာဆုံးမှာဖြစ်တယ်အဲ့တော့ဒီလိုတို့လုံးဟာကျွန်တော်တို့အဖိုးတန်တဲ့သူရဲကောင်းတွေရဲ့အသက်ကျွန်တော်တို့နိုင်ငံကိုဆက်လက်ဦးဆောင်ရမယ့်လူငယ်တွေရဲ့အသက်
ကျင်းပြပြောရင်ကျွန်တော်တို့နိုင်ငံတော်ကြီးအသက်ကိုကြာခွေပေးနိုင်စွာရှိပါတယ်။အဲ့တော့ကျွန်တော်ဒါအခုရုပ်တို့ကိုဒီနေ့အင်းလေး PDF တပ်ဖွဲ့တစ်ခုကရဲဘော်တွေကိုတပ်ဆင်ပေးมาဖြစ်တယ်။အခုကတော့အပြည်သူထောက်ပံ့မှုနဲ့ကျွန်တော်ဝယ်လို့ရနိုင်တော့ဝယ်ယူတပ်ဆင်ပေးတာဖြစ်ပါတယ်။အဲ့တော့ရဲဘော်တို့အနေနဲ့ရုပ်တို့တွေကပြည်သူတွေကရဲဘော်တို့ကိုတရားတော်စစ်ဆင်နွှဲဖို့အတွက်ကိုမြင့်မြတ်တဲ့နော်ဘုံပြုမှုနဲ့တပ်ဆင်ပေးခြင်းဖြစ်တယ်။ရုပ်တို့ကိုမြင့်မြတ်စွာဘုံယူမှုနဲ့စောင်းပါအမြဲတမ်းလို့စောင်းပါတက်တက်ရရဆောင်းပါစီကံတကြဆောင်းပါတိုက်ပွဲဝင်တိုင်းမဖြစ်မနေပီပီချာချာဆောင်းပါပီပီချာဆိုတာသူ့ရဲ့ချက်ဝဲကြကြနက်နက်တက်မှာဒါကြီးပီပီချာချာလို့ဆိုတော့နော်ရော်ဒီရော်တဲ့ပြူပြဲနဲ့ပြည်တဲ့ခါမှာကြွကြတာဟိုတနက်ပြစ်နေတဲ့အချိန်မှာခေါင်းငိုက်ပြီးမျက်နှာအုပ်သွားတယ်မဖြစ်အောင်ကြကြနက်နက်ဆောင်းပါဆောင်းပြီးတော့ပြည်သူတွေရဲ့မေတ္တာကိုပို့လို့ပြီးတော့တရားတော်စစ်ကိုနိုင်အောင်ဟဲ့ဟုတ်ပြီနော်ပြောဤကျိုးတစ်ချက်တင်ပါကျွန်တော်ကြားရအောင်နော်ကျွန်တော်တို့ဘောသားကြာနော်ဒါမျိုးအုပ်တွေတက်ဆင်ပြနေတာခါရဲဖြစ်ချင်အောင်လို့ဟုတ်လားခေါင်းခါချင်းဟမ်မရသေးဖြတ်ချက်ဖြတ်ချက်ဒီလို့နေစီဟုတ်ပြီနော်အာဖဲမကျွန်တော်ခံခံဖို့အတွက်ရောရည်တီးပြီးသားပြည်သူပြောကြအောင်လို့ဟာပြည်သူရဲ့မြစ်တာပြည်သူတက်ဆင်ပြတဲ့မင်းတို့အတွက်အောင်မြင်မှုတကူပေါ့ကွာပါဝါရင်းဂျာတို့ဘာလို့ပြောရင်မင်းတို့စိတ်ထဲစဉ်းစားမကားမှာလိုလောက်ပိုင်ဆိုင်လာမယ်ငါတို့ကအမှန်တရားအတွက်တိုက်ပွဲဝင်နေတဲ့ပြည်သူသားကောင်းတွေဖြစ်တယ်။မတို့ဘက်မှာပြည်သူတရားလုံးရှိတယ်။မတို့မဖြစ်မနေတိုက်ပွဲဝင်ရမှာဖြစ်ပြီ။မတို့ကျင်းနေမှုစားနိုင်ကိုနိုင်မှာဖြစ်တယ်ဆိုစိတ်ကရိုးထုတ်ဆောင်းလာနိုင်မှာမင်းတို့ကောင်းတယ်မှာ။ပေါ့ပေါ့နေပါ့။ဘိုးနေမျိုးစနဲ့တနေဝင်တနေထွက်နော်။သွားပြီးတော့တက်ဆင်ပြီးနေတွေ့ရနော်။ဝန်သားဆရာပါနော်။ဒီစစ်ဆောင်တွေလည်းကုညီတာတွေတွေ့ရတယ်ကလေးတွေကစပါเนาะအမျိုးစုံလုံးတွေတွေ့ရเนาะစစ်နစ်ကိုဒုလက်ထက်မှာလုံးဝဒုမြင်ရပြီးတော့ဖယ်ရှားနိုင်နေတယ်ဆိုတော့ကိုတမိုင်းဆောင်နေတာဖြစ်ဖို့နောက်တစ်ချိန်တမိုင်းဆောင်တွေဖတ်တဲ့ချိန်မှာငါကိုယ်တိုင်တက်ငွေရစင်မှာပါဝင်ခဲ့တဲ့ဖက်စစ်တော်လိုင်းကြီးเนาะဖက်စစ်စနစ်အပြစ်ပြုတော်လိုင်းကြီးကငါနိုင်တော့ဝင်လို့ခဲ့တယ်ဆိုတော့ဂုံယူမှုမင်းတို့တားမြင်ပြီးပြန်တယ်မင်းတို့တက်စင်ပြီကဲဒါကတော့เนาะဒါ PDF တက်ဖွဲ့တွေကိုအော်တိုတက်ဆင်ပြီးတဲ့ဘိုးကြီးညမျိုးစင်ဗီဒီယိုဖြစ်ပါတယ်เนาะရမ်းမဲအားရစရာကောင်းတယ်ရမ်းမဲအရေးကြီးတဲ့အရာတွေဖြစ်ပါတယ်เนาะတက်ဖွဲ့တွေပြင်းထန်လာနေမြတ်ပါเนาะပြီးသူဒီရဲဘော်တွေဖတ်မှာလဲပေါ့เนาะတက်ဆင်မှုတွေပို့ပြီးတော့လှုပ်လာတာဖြစ်ပါတယ်เนาะလက်နဲ့တက်ဆင်တာမကဘဲနဲ့ဒီခါကာခွဲတဲ့ဟာတွေလက်တက်ဆင်မှုလို့ပါเนาะဟုတ်ကဲ့ကျွန်တော်နောက်ထပ်ပေါ့เนาะဒီစစ်စီတော်လိုင်းကြီးကဘယ်ဒီရောက်နေပြီလို့မေးတဲ့ပုံမှာဒီမန်းလေးနားရောက်နေပြီရန်ကုန်နားရောက်နေပြီနေပြည်တော်ရောက်နေပြီဆိုပြောထားတယ်ဒီတောင်ပိုင်းတိုင်းစစ်ဒေသအထူးစစ်စီအဖွဲ့ SOF ကအဲတက်ဖွဲ့မှုအောင်ဆန်ရှာရဲ့အင်တာဗျူးတစ်ချက်လည်းကြည့်ရအောင်နော်အဲ့တော့ပြောရမယ်ဆိုလို့ရှိရင်ဒီတောင်ဝိုင်းစစ်တပ်တနင်္ဂနွေတိုက်တာနဲ့ဆိုရင်လည်းစစ်တပ်ကြီးဒါတောင်ဝိုင်းစစ်တပ်ရဲ့မြောက်ပိုင်းစစ်တပ်ရဲ့စစ်တပ်ကြီးနှစ်ခုဖွဲ့စည်းပြီးတော့မှစစ်တပ်အောက်မှာလည်းစစ်တပ်ခွဲတွေနောက်ပြီးတော့စစ်စင်ရေးတွေတန်ရင်းနေစစ်ကြောင်းတွေကိုကျွန်တော်အခိုင်အမာအင်အားနဲ့ဒါတိစောက်နိုင်သွားပြီနော်နောက်တိစောက်နိုင်သွားပြီအဲ့ဒီပုံမှာလည်းလက်နက်တပ်ဆင်မှုကလည်းကျွန်တော်အထိုက်လျောက်ဒါပြည်စုံခံမှမရှိလိုက်တော့ဆိုတော့ပြည်လူလူနဲ့နောက်ဒီ MOD ကနေပြီးတော့အဲဒီတက်ဆင်ထားတဲ့လက်နက်မျိုးပြင်ဟောရန်သူစီကနေပြီးတော့မှကျွန်တော်တို့ဒါတင်းစီရမိတဲ့လက်နက်တွေကလည်းတော်များတယ်ပေါ့ဗျာဟုတ်ဆိုတော့ဒီဟာတိတ်မိတော့ဗျာနော်ဒီ MOD ရဲ့လက်ရှိပေါ်စည်းပုံအဲအရာဆိုလဲဒါတောင်းကနန်းထီကိုကျွန်တော်တို့အခိုင်အမာရှိလာပြီပေါ့ဒါကတော့တက်ဖွဲ့တွေရဲ့အခြေအနေပေါ့နောက်နေမြေအခြေအနေနဲ့ပြောလို့ရှိရင်ဒါမြောက်ပိုင်းမှာဆိုလို့ရှိရင်လည်းဒါတော်များသိတယ်ဒီတက်ဆင်ဆက်ကုန်စစ်စီအချိန်ဟောကနေပြီးတော့ဒီ MOD လက်ောက်ခံဒေါ်လိုင်းပူပေါင်းဖွဲ့တွေဒါပူပေါင်းပြီးတော့ဆောင်ရွက်လာတာတော်လေးကိုအချိန်ဟုံနဲ့ရောက်လာပြီပေါ့နော်တောင်ပိုင်းစစ်တပ်မှာဆိုလို့ရှိရင်လည်းဒါပြောရမယ်ဆိုလို့ရှိရင်တော့ဒီပေါ့ကျွန်တော်တို့ဒီစတောင်းမြုံဝက်ဝန်ဒေတာပေါ့စတောင်းမြုံဝက်ဒေတာဘကူအနည်းဆုံးပေါ့နော်ချွေချင်းကြောက်ကြီးစသဖြင့်ပေါ့နော်အဲ့လိုနေရာတွေဒီဒါဘကူဆိုတဲ့ဟာကဥမာဒီတက်မှာတက်လို့ခွင့်မျိုးဆိုလို့ရှိရင်နော်ဘကူနဲ့ရန်ကုန်ကကျွန်တော်တို့မိုင်ဘလောက်မှမချဘူးပေါ့အပိုင်းမိုင်ဘလောက်မှမဟုတ်ဘူးအဲ့လိုပဲကျွန်တော်တို့တက်မှာနှစ်သုံးအဲ့ဒီဘက်ချွေချင်းကြောက်ကြီးစသဖြင့်ပေါ့နော်အဲ့ဒီဘက်မှာဒူလိုင်းတက်ဖွဲ့လက်ကြီးရှီဆန့်ထားတဲ့ဟာဒီနေပြည်တော်ဆိုတဲ့ဟာကိုကျွန်တော်ကသိမဝေးဘူးပေါ့နော်မိုင်နေငယ်ပဲကျွန်တော်တို့ကြွားတယ်အဲ့တော့မြေပြင်သုံးမှုကလည်းစတောင်းမြစ်ကအဲဒီအခြေချအနောက်ချအားလုံးထိကျွန်တော်တို့ရောက်လာတယ်အဲ့တော့ရန်ကုန်နဲ့ပဲခိုးပေါ့နော်အဲ့ဒီဒေသတဲကိုကျွန်တော်တို့ကဝင်ဖို့အဆင်ပဲရှိတော့တယ်အဲ့တော့မြို့ရင်းနဲ့ဝင်ဖို့အဆင်ပဲရှိတော့တယ်ဆိုတော့ဒူလိုင်းတက်ဖွဲ့ရဲ့ဒါရှီဆန့်မှုကတဖြည်းဖြည်းနဲ့ကျွန်တော်တို့ဟိုရန်ကုန်နော်ပဲခိုးဒီမြို့ဆစ်စနေတွေကိုကျွန်တော်တို့တော်ချင်းကလာပြီနေပြီးတော့ပေါ့တော်ချင်းကလာတဲ့အပေါ်မှာမှဒီတဆင့်ပေါ့ဒီ2024မှာတော့ကျွန်တော်တို့ထပ်ပြီးတော့အချိန်မြင့်ပြီးတော့မှအဲ့ဒီမြို့ပြတွေဖြစ်တဲ့မြို့ရင်းတွေကိုကျွန်တော်တို့ကြည်လက်တွေကိုကျွန်တော်တို့တင်ပိုက်မယ်အနေမျိုးတွေကိုစုမှုမယ်
မျိုးပြကိုဝိုင်းရံပြီးတော့မှကျွန်တော်တို့မျိုးရင်းကိုထိုးသိမ်းစေမယ်ဆိုတော့ပြူဟာနဲ့တွားနေတာပေါ့နော်အဲ့တော့တော်တော်လေးကိုခီးရောက်လာပြီ2024နှစ်ကုန်လုံးမှာတော့နှစ်ကုန်ပိုင်းလောက်မှာတော့ကျွန်တော်တို့ထင်တာကတော့မျိုးပြနဲ့အနည်းဆုံးနေရာရှိကိုကျွန်တော်တို့ဟိုတိုင်းတော့ပေါ့ရောက်ရှိပြီးတော့မှဒါမြေပြင်သုံးဖို့ရေအားကြီးရလာမယ်လို့ကျွန်တော်မျှော်မှန်းတာပေါ့နော်ဆိုတော့အဲ့ဒီမျှော်မှန်
ယ်ကျွန်တော်တို့စုဖွဲ့မယ်ပြီးတော့တက်ဆင်မယ်ဖြည့်ပြောင်းမယ်ဆိုတဲ့အစီအစဉ်နဲ့ကျွန်တော်တို့သွားရတယ်ဆိုတော့ကျွန်တော်တို့ဒီကျေးဇူးဒေသအနေနဲ့ဆိုချင်တာအာ KNB နဲ့တို့နောက်စသဖြင့် EU ဒီ Greenie တို့ဒီဘက်ဒေသတွေမှာတိုက်ပွဲဝင်တာလည်းတကယ်ပေါ့ဆိုတော့အဲ့ဒီမှာလည်းကျွန်တော်တို့လေ့ကျင့်မှုတွေလုပ်တယ်စုဖွဲ့မှုလုပ်မယ်အဲလက်နဲ့တက်ဆင်မှုကအခုကကျွန်တော်တို့ဒါတော်တော်များများတိုင်တောင်းနှိမ့်ခိုင်မာလာတဲ့အပေါ်မှာကျွန်တော်ပြောတဲ့ရှစ်ပြောင်းနယ်ဆိုတဲ့အစီအစဉ်ကိုကျွန်တော်တို့သွားတယ်ကျွန်တော်ရှစ်ပြောင်းတာဒီကျွန်တော်တို့ဒီတိုင်းကျွန်တော်တို့သွားရှစ်ပြောင်းသွားတာမဟုတ်ဘူးအနေမျိုးတွေကိုတိမ့်ပိုက်ဆိုးမွေးနေမှာကျွန်တော်တို့တစ်ဖြည်းဖြည်းနဲ့ထိုးစစ်ဆင်ပြီးတော့သွားတာပေါ့နော်အဲ့လိုပုံစံနဲ့ကျွန်တော်တို့သွားနေကြတာအခုဆိုရင်တော့တော်တော်ဒါဆက်လာကျွန်တော်ပြောသလိုပဲ stock mute ဒီအနောက်ချမ်းတော့ရန်ကုန်မကူနေပြီးတော့အနာနီတီကျွန်တော်တို့တောက်နေပြီမြန်မာနိုင်ငံအထက်ပိုင်းမှာရှိတဲ့အဲတော်လိုင်းဒီ MOD တောက်ခံတက်ဖွဲ့ရသလိုရှိရင်လည်းဒါပြောအဲတိတာမြင်တာကိုပြောရရင်မန္တလေးနဲ့အနီးဆုံးထိကျွန်တော်ချင်းကပ်ပြီးတော့မန္တလေးမြို့တော့ချင်းချောင်းနဲ့အဲကျွန်တော်တို့ချင်းချောင်းနဲ့အနေထားတိကြောက်လာပြီပေါ့ဒါကျွန်တော်တို့တော်တော်ခီးရောက်မှုလို့ကျွန်တော်တို့ပြောလို့ရတာပေါ့ကဲဒါတော့ဒီတော်လိုင်းဘယ်နာရောက်ပြီလဲဆိုရင်ရန်ကုန်နားရောက်နေမန္တလေးနားရောက်နေပြီဒီဘီရောရောက်နေပြီဆိုဖြေလို့ရတော့အနေထားမှာရှိပါရဲ့နော်ဟုတ်ပြီကျွန်တော်နောက်ထပ်ပေါ့နော်ကိုစီရဲ့ဗီဒီယိုတစ်ချက်လောက်ကြည့်လာနော်ကိုစီဘာတွေပြောထားလဲပေါ့နော်ဘလောက်ကြကြနေလို့လေ PDF TNNA 28 2024ညနေ 9:00 အချိန်စင်ကူးမျိုးကနေအကုန်ပြေးကုန်ပြီဆရာတဲ့စုံစမ်းကြည့်အောင်ဘောမတွေလာဝင်လောင်းနေကြတာမြင်မကောင်းတနာတော့ကွာမင်းတို့တိလာပြေးပိုတော်ကောင်းနေတယ်ငါတို့ကပြေးခိုင်းရှင်တာဘာဖြစ်လို့လဲမြို့တစ်မြို့တိမ့်လိုက်တိမ့်ပြီးပြန်ပေးလိုက်တိလာအဲ့ဒါငါတို့လောက်ခိုင်းခြင်းတဲ့အလုပ်ပဲအဲ့လိုမလုပ်လို့စိတ်ပူတာငါတို့ကဘာဖြစ်လို့လဲအဲ့ဒီမြို့ထိန်းတိုင်းမြို့ထိန်းတဲ့ကုန်ကျစရိတ်ကုန်ပဲတကယ်လားဒီတသိမ်းမှန်ကြိုက်တယ်အဲ့လိုမျိုးလောက်ကမှတိလားငါတို့မင်းတို့မြို့တွေဘယ်မျိုးဖြစ်ဖြစ်အချိန်မျိုးဝင်ကြိတ်လို့ရတယ်ဆိုတော့မင်းတို့တဘောပေါက်ထားဖို့လိုတယ်တိလားမှန်တယ်เนาะအခြားမြို့တွေလည်းတိမ့်ကြလိုက်လုံးဝမထိန်းနဲ့ပြန်လို့ချင်းတာပြန်ပေးမယ်တိလားနောက်တစ်ခါဝင်ကြိတ်လို့ချင်းစီစွတ်ပေးထားထပ်ပြီးတော့ဟာဟာအဲ့လိုမျိုးလိုချင်တာတိလားတကယ်တော့လေဒီလက်နက်ကင်တွေဝင်နေတဲ့တခုမှမတိမ့်ရမှာမြို့တွေတိမ့်လိုက်မထိန်းနဲ့ပြန်ပေးလိုက်အဲ့ဒါအကောင်းဆုံး view ဟာပဲကိုဖက်ကတော့ကုန်ချမ်းစိတ်လည်းမလိုဘူးမြို့ကိုမစားတဲ့အမဲတဲနဲ့ပတ်တဲ့ဒီစစ်ခွေးတွေလည်းလှုပ်ချင်တယ်လှုပ်လို့မရတော့ဘူးမြို့တော်မြို့ကိုဆွတ်သိမ်းလိုက်ပြီးလားအတားလေးပြန်ပေးလိုက်ရောငါတို့ပြတ်ထွက်သွားမယ်ထားလိုက်အဲ့ဒီမြို့ကိုနောက်တစ်ခါပြန်ကြမဲ့စစ်ခွေးရဲခွေးမထွက်ပြေးကြိုက်တယ်လို့ပြောနှစ်ခါတော့အဲ့ဒီမြို့ကိုလှုပ်လိုက်မတိမ်းနဲ့မထိန်းသားနဲ့မထိန်းသားနဲ့တိမ်းုံတွေတိမ်းပြလိုက်ပြီးပြန်ပေးလိုက်တိလားနောက်အချင်းချင်းမင်းတို့အချင်းချင်းတနပ်ပြောင်းပြန်မလဲကြိုက်တယ်လို့ပြောငါပြောတဲ့စကားဟုတ်လားမဟုတ်ဘူးလားတကယ်လားဒီတရင်ဆိုရင်မင်းတို့အောက်မှာဘောမတွေလာခေါင်းနေတာဟုတ်တယ်အစင်ကူကနေ PDF တွေပြေးပြီးပါညာတကယ်လားအဲ့ဒီတရင်တကယ်ဆိုရင်ငါတို့ပုံကြိုက်တယ်တိလားဒီမြောက်မတိမြို့မတွေကငါတို့အဲ့လိုပြောတာဝင်ကြိတ်ပလိုက်အကောင်လုံးမောင်ရှင်းထုတ်ပလိုက်နော်ထောက်တိုင်တွေရောဘာတွေရောဒီစစ်ကောင်စီဝင်နေမှာအကောင်လုံးရှင်းပလိုက်ပြီးလားရောပြန်ယူငါတို့တွားမယ်ပြန်နေပြီလားပြန်ပြေဆုံးပြီလားနောက်တစ်ခေါက်လာထပ်ကြိတ်လိုက်အဲ့ဒါလို့ဖြစ်ကမှာနော်တကယ်တာဆိုရင် TNN ရဲ့စစ် view ဟာကြိုက်တယ်အဲ့လိုဖြစ်ကမှာဘာမှကုန်ကြစိတ်လည်းမရှိဘူးမြို့ကြီးကိုထိန်းထားစရာလည်းမလိုဘူးနော်ဒီမြို့ကိုဝင်တိုက်လိုက်တွေ့တိုက်ပွဲတစ်ခုရဲ့အာတာချက်ဆိုတာတိုက်ပွဲတစ်ပွဲဆိုတာကိုကရမှအတာစီးရှိမှကောင်းတယ်အခုဒီမြို့ကိုတိုက်လိုက်တယ်လက်နက်ခဲယမ်းပြီးတော့အကုန်ရလိုက်တယ်ရပြီပြန်ပေးလိုက်ကျင်ညာပေးလိုက်ငါတို့ဒီမျိုးလုံးဝမရှိတော့ဘူးထွက်သွားပြီလို့ကျင်ညာပေးလိုက်မင်းတို့ပြန်နေမလားနေပါမင်းတို့ဘဘကြီးကပြန်နေကြတာမလားမင်းတို့ပြန်နေခိုင်းမှာဒါပေမဲ့မင်းတို့ဘဘကြီးလာနေမှာတော့မဟုတ်ဘူးဟုတ်တယ်နော်နောက်တစ်ခါပြန်လာရင်စီလေးတော့စွတ်ထားလိုက်အဲ့ဒါလို့လောက်ကမှာအဲ့တော့ဒါပျောက်ကြားစနစ်ထဲမှာဒါလေးတည်းပါတယ်နော်စစ်ဗျူကပျောက်ကြားနီးထဲမှာဒီလိုနီးတွေပါတယ်အဲ့တော့မြို့ထိန်းဖို့မြို့ထိန်းဖို့ဆိုတော့ဟာဒီမျိုးကြီးကိုတိုက်မယ်တိုက်ပြီးတော့ထိန်းထားမယ်အဲ့ဒီထိန်းထားဖို့အတွက်စစ်ကူတွေမြောက်များစွာလုံမယ်ပြီးတော့ရှင်လေရင်ရဘုံလာကျဲမယ်မြို့မှာရှိတဲ့ပြည်သူတွေရဲ့အဆောက်အအုံတွေကုန်မယ်เนาะအဲ့ဒီအတွက်မြို့မထိန်းနဲ့
တကယ်လားဆိုရင်ငါတို့ကပိုကြိုက်တဲ့အမောင်ဟာဟာမင်းတို့ခေါင်းလားမင်းတို့ကဘာလဲခလေးအတွင်းနဲ့တွေးပြီးတော့ဟဲ့မင်းတို့ကောင်းနေပြေးသွားပြီဟုတ်လားယောငါဝမ်းတိုင်းတာကွာတကယ်လေနောက်တစ်မျိုးထပ်သိမ်းပြလိုက်အခုစင်ကူးမလားစင်ကူးကိုပြန်ပေးလိုက်စင်ကူးဘေးနာဘယ်မျိုးရှိလဲလာမယ်ဝင်ကြိတ်ပြလိုက်ဒါမှမဟုတ်မင်းတို့အဲ့ဒီဘက်မှာစင်ကူးကိုမင်းတို့ပြန်ရမှုအတွက်အလုံးရင်းနဲ့ပြန်လာတယ်မလားအခြားနေရာကိုပြန်ကြိတ်ပလိုက်တနိုင်ကန်လုံးကိုပတ်ကြိတ်လို့ရှင်ကွာမင်းတို့အခုစင်ကူးကိုမင်းတို့ငါပြန်ပေးလိုက်မယ် TNN ABJ ကမင်းတို့ပြန်ပေးလိုက်ပြီမင်းတို့ပြန်နေရပြီဒါပေမဲ့လောဆယ်စင်ကူးကိုတိုက်တဲ့အချိန်ဘဏ္ဍကောင်မတာပေါ်ထားတယ်နော်ပြီးလို့ရှိရင်မလားနောက်တစ်ခါအထိုင်ပြန်ကြပြီလားအထိုင်ကြရင်နောက်တစ်ခေါက်လာပြီးတော့မမှတ်မိမှဆိုလို့နောက်တစ်ခါထက်ကလိပေးလိုက်မယ်မကောင်းလားအေးငါတို့ကအဲ့လိုပြစ်ခိုင်းခြင်းလားပါပြလို့ဒါငါတို့ကလက်နက်ကင်တွေကိုမင်းတို့စစ်တပ်ဘလို့ဟာပါညာပြောပိုင်ခွင့်မရှိဘူးဘယ်လောက်ပဲထောက်ပံ့ထားတဲ့အဖွဲ့ဖြစ်နေပါစေငါတို့ကထောက်ဖို့ဖြစ်တဲ့သူကပြောပိုင်ခွင့်မရှိဘူးဒါတို့ရဲ့စစ်နီးဗျူဟာကိုငါတို့တောင်းနဲ့နားမထောင်ဘူးတော့တို့တွေတိုင်းတပ်ဖွဲ့တွေဆိုရင်တို့ရှင်းပြတယ်ကိုမပြောနဲ့ပြောတယ်ပါပြလို့မင်းတို့ရဲ့စစ်နီးဗျူဟာမင်းတို့ထားငါတို့ကအပြင်လူငါတို့ကထောက်ဖို့နေရာမှာငါတို့နေမယ်ငါတို့ကစီးချတယ်ဒါပေမဲ့ကိုရင်ထဲဖြစ်ရှင်တဲ့စန္ဒကအဲ့လိုမျိုးဖြစ်နေတာနော်အဲ့တော့မင်းတို့ပြောသလိုပြန်ပေးလိုက်တယ်ဆိုရင်ပိုချင်တတ်တယ်မင်းတို့စင်ကူးကိုမပေးဘူးဆိုရင်မင်းတို့ဘက်ကတနိုင်ကလုံးထုံထုံအင်အားတွေနဲ့နော်ခွေးတွေကိုလေနေတဲ့ကဲ့ဟုတ်တယ်မလားပြီးလို့ရှိရင်ကားတွေနဲ့ကဲ့ပြီးလို့ရှိရင်အဲ့ခွေးအလုံးရင်းနဲ့ဒီမျိုးထုံအမှရှိတဲ့တမျိုးလုံးဖျက်ဆီးဟမ်မြမာနောင်ကဖော်ထားတွေ့တယ်မလားရွာတွေမီးရှို့တာစစ်တပ်ကရှို့တယ်ဆိုတာကိုဗီဒီယိုဖိုင်နဲ့တကွာဖော်ထားပြီးဟုတ်တယ်မလားအေးအဲ့လိုလေဝင်ရှို့မှဆိုလို့မျိုးမထိန်းထားနဲ့လူချင်းပေးလိုက်တိလာလိုချင်ရင်ပေးမယ်တိလာနော်စောင်းကြော်တယ်ကွာနော်ဒီတနေ့လုံးအတားကြီးပဲနော်တိလာအော်ကြုံလို့ပြောအောင်မယ်တိလာချင်းပြည်နယ်ဟာခါမှာလုတ်လို့နိုင်ငံရေးအချင်းသားတွေကိုလည်းငါတို့ကအဲ့လိုမျိုးတိုက်တိုက်ပြီးတော့ထုတ်ပေးမယ်လို့တိလာနော်အဲ့တော့မင်းတို့တွေအဲ့ဒီမျိုးခဏခဏတိတ်ကန်ထိတဲ့မျိုးမင်းတို့ဘေးကနေလက်ခုပ်တီးနေတဲ့ငါးထောင်သားတွေကိုပြောတာမဟုတ်ဘူးနော်တကယ်ရှေ့တန်းမှာတိုက်နေတဲ့စစ်သားတွေကိုပြောတာခဏခဏတိုင်းငံထိတဲ့မြို့ကိုသွားရဲလာလို့အဲ့ဒီစစ်ခွေးတွေကိုမေးကြည့်တယ်မင်းတို့ကဘေးကနေနှောက်ပေးတဲ့9000စားအဆင်မရှိတယ်နော်အဲ့တော့တကယ်မတာပေါ်ရတာကရှစ်ထဲမှာတိုက်နေတဲ့စစ်သားတွေနော်တကယ်တော့မင်းတို့ပြောတဲ့တပ်မတော်ကြီးတပ်မတော်ကြီးကိုဖျက်ဆီးနေတာဒီ9000စားတပ်မတော်ထောက်ခံတဲ့အောက်တန်းစားတွေတကယ်တည်နေတာဒီရှစ်ထန်းကပေးတာယူကျွေးတာစားခိုင်းတာလို့ရွာဝင်မီးရှို့မိမမြင်မတိန်ကျင့်တဲ့စစ်ခွေးတွေဒီလားတကယ်အာနာလိုချင်တာဒီပေးမမီတောင်းမမီတောင်းလိုက်တာစောက်ဖို့သူ့ရက်နဲ့သူ့ဆက်တော့ဟုတ်နေကြတာပဲเนาะတကယ်ဒါဆိုရင် TNN ရဲ့ PDF တွေမန္တလေး PDF တွေရဲ့ view ဟာအယမ်းမှန်တယ်ဒီလားအတူယူတင်းတယ်အခြား data တွေမလားအေးတခုရှိတယ်လုံးဝလုံးစုံကိုကဒီမြို့နယ်ကိုဒီကိုမလင်းပြတဲ့ရှိတယ်လင်းရဲ့လုံးဝဘုံလာကျဲလို့မရဘူးဒီမျိုးတီးတဲ့ထိန်းနိုင်တယ်ဆိုရင်တော့ထိန်းတာအဲ့ဒီမျိုးနော်အဲ့လိုထိန်းဖို့ကိုမလင်းပြလည်းမရှိဘူးကြည်အင်အားလမ်းကြောင်းအင်အားထောက်ဖို့လမ်းကြောင်းအင်အားဒါတွေလိုအပ်တယ်အဲ့လိုမျိုးမျိုးဆိုရင်လုံးဝမထိန်းထားနဲ့ဝင်းစော်ပလိုက်ဘာမှမအောင်ဆိုခြေဟာကောက်ယူတာကပြီးပြန်နေရော့နော်အားတော်ပါတော့ကွာဖုံးတော်လက်ထက်လွတ်ထုတ်ဖို့ဖြစ်တယ်ရှဲကြီးကွာစောင်းပြော်တော့ကွာဘောမာတွေလောင်စမ်းအမလောင်သမ်းမီတို့တွေတိလာစောက်ပေါ်တွေမီတို့တွေအခုချိန်ဒီအတီတရားမရှိတဲ့နွားတွေဟုတ်ကဲ့အစားအဆုံးကြည့်ပြီလားသူပဲကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နေ့လည်ကြမှာနောက်ထပ်သတင်းကောင်းတွေနဲ့ပြန်ပြီးတော့တွေ့ကြမှာနော်